အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ YouTube Meter Channel ကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကဲဒီနေ့မှာတော့ကျွန်တော်ရဲ့ဒီ YouTube မိတ်ဆွေတွေကိုကျွန်တော်ပါအကြောင်းအလေးပြပပေးပါမယ်ဆိုတော့ကျွန်တော်ဒီ Tori 20လို့လည်းခေါ်တယ်ပြီးလို့ရှိရင် Tori 20နှစ်ချိန်ပေါအောင်လို့ပေါ့နော်မနေ့တစ်ချိန်မနေ့ဆက်နှစ်တစ်ချိန်ညနေ4နာရီခွဲတစ်ချိန်ပေါအောင်လို့ကျွန်တော်တို့ဒူးဒီကနန်းထိုးကွက်ကိုဘယ်လိုယူရမလဲပြီးလို့ရှိရင်ကနန်းထိုးကွက်ကို Tori 20နှစ်ချိန်ပေါအောင်လို့အတွက်ဘလိုမျိုးထိုးတင်လဲဘလိုမျိုးကစိုက်ကနေယူတင်လဲဘလိုမျိုးပုံစံမျိုးကနေပြီးတော့ကျွန်တော်တို့ဟာထိုးကွက်ကိုယူတင်လဲဆိုတော့ကျွန်တော်ကအခု DB လိုလေးနဲ့ပြသပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီ Meta Channel ကို Subscribe မနဲ့ရသေးလို့ရှိရင်လဲ Subscribe လေးအရင်နှိပ်လိုက်ပါအောင်နော်။ပြီးလို့ရှိရင်ကျွန်တော်တခုပြောချင်တာကကျွန်တော်ဒီ Meta Channel ကိုကြည့်နေတဲ့ဟိုကျွန်တော်ရဲ့ viewer တွေအားလုံးကနော်ကျွန်တော်တစ်ချက်ပြရမယ်။ကျွန်တော်ရဲ့ viewer တွေအားလုံးကကျွန်တော်ကြည့်နေတဲ့အချိန်မှာဒီ VPN မပါဘဲနဲ့ကြည့်နေကြရယ်နော် VPN လုံးဝမပါဘူးပဲနဲ့ဒီအိုင်းမကြည့်နေကြတယ် VPN မပါဘဲကြည့်နေတဲ့လူတွေအကုန်လုံးက80 80%ခန့်တော့ရှိရဲ့ဗျာကဲအဲ့ဒါဆိုကျွန်တော်အယောက်100%မှာ89%လောက်ကကျွန်တော်ရဲ့ channel ကို VPN မပါဘဲကြည့်နေတာဖြစ်တဲ့အတွက်ကျွန်တော်ဟာဒီဗီဒီယိုလောက်ရတဲ့ကျွန်တော်ကြော်ကြော်ညာမတက်တော့ဘူးနော်အဲ့တော့ကျွန်တော်တော်တော်အားငယ်တယ်ဗျာအဲ့တော့ကျွန်တော်မိတ်ဆွေတို့အခုဒီဗီဒီယိုစကြည့်နေပြီဆိုရင်ကျွန်တော်အခုပြောတဲ့စကားလေးအတိုင်းပဲအခုကျွန်တော်ဒီဟို channel လေးကိုစကြည့်နေပြီဒီ video လေးကြည့်နေပြီဆိုတာနဲ့ကျွန်တော် VPN မပါဘူးဆိုရင်ကျွန်တော် VPN တစ်ခုခုနဲ့သွားချိန်လိုက်ပါဥပမာကျွန်တော်တို့ဒီ United States လို့ပါလို့ပါတဲ့ VPN လေးနဲ့သွားချိန်ပြီးလို့ရှိမှကျွန်တော်ဒီ VPN ဒီ video လေးကိုပြန်ကြည့်ပြီးတော့ကျွန်တော်မြေတားရက်ခံချင်ပါတယ်အဲကျွန်တော်တကယ်တော့တောင်းဆိုတာပါကျွန်တော်ခင်တယ်ကျွန်တော်ဒီ channel လေးကကိုအားပေးတယ်ဆိုရင်ကျွန်တော်ဒီလိုလေးပဲအဲ channel လေးကို video လေးလည်းအစားဆုံးကြည့်ပြီးလို့ရှိရင်ကျွန်တော်ဒီ video လေးလည်းဒီ like လေးတစ်ယောက်တစ်ချက်နှိပ်ပြီးလို့ရှိရင်ဒီ VPN လေးသွားပြီးတော့ချိတ်ပြီးတော့ဒီဗီဒီယိုလေးပြန်ကြည့်ပြပါလို့ကျွန်တော်မျက်တိုက်ရခံချင်ပါဗျာဒီဘက်ကြည့်ပါဦးမြန်မာပြည်က80%နဲ့ Thailand 3.0 တဲ့ Singapore 1.7 နဲ့ United States 1.7 နဲ့ကဲအဲ့ဒါဆိုကျွန်တော်တားလေးကျွန်တော်နည်းနေကဲမိတ်ဆွေကျွန်တော်ကူညီကြပါအောင်နော်ဒါကျွန်တော်ဘက်ကမျက်တိုက်ရခံချင်ပါမိတ်ဆွေတို့ကူညီကြရဖြစ်ကျွန်တော်တူဒီအတွက်နေတိုင်းမိတ်ဆွေတို့ကူညီခြင်းဖြစ်ကျွန်တော်တူဒီနေရန်မနက်ခင်းတစ်ချိန်ညနေခင်းတစ်ချိန်မိတ်ဆွေတို့အားလုံးတူဒီလေးအများကြီးပောက်ပြီးတော့အိမ်ဆောက်ကောင်းဝင်အားလုံးပဲအစီအမချုံးမနေကြပါစေနော်ကဲအဲ့ဒါဆိုကျွန်တော်ဆွမ်းလာပြောတယ်2D 20ဒါမှမဟုတ်ကျွန်တော်မနေ့တစ်ချိန်ညနေတစ်ချိန် 2D အောင်ဖို့အတွက်ကျွန်တော်ဒီဗီဒီယိုလေးရနေပြီးတော့အစားဆုံးရှင်းပြရမယ်ကဲအဲ့ဒါကျွန်တော်တို့တွားကြရအောင်ကဲဗီဒီယိုလေးရနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျာကဲအရင်ဆုံးကျွန်တော်တို့ဒီ 2D 20ဒါမှမဟုတ် 2D ကဏ္ဍထိုးကွက်ကိုမနေ့တစ်ချိန်ညနေတစ်ချိန်ပောက်ဖို့အတွက်ကျွန်တော်တို့ဘယ်လိုထိုးကွက်ကိုယူရမလဲဆိုတော့ကျွန်တော်တစ်ချက်ပြမယ်နော်အရင်ဆုံးမိတ်ဆွေတို့မှာဒီလို Chrome ဆိုတဲ့ဒီလို app လေးရှိလားနော် app လို့ app လေးရှိရမယ်အဲ့တော့ဖုန်းထဲပါမလို့ထင်ပါတယ်နော်ကဲအဲ့ဒါဆိုကျွန်တော်တို့ edit ကိုအရင်ဝင်လိုက်မယ်ဒါကတော့ကျွန်တော်စပြပြီเนาะကွန်ပျူတာတခြားကြည့်မယ်เนาะအစားဆုံးလေးဗီဒီယိုတခြားကြည့်ကြပါကဲပြီးတော့ကျွန်တော်ဒီမှာ set bar လေးမှာကျွန်တော်ရိုက်ရှာရမယ်เนาะဘာရိုက်ရှာရမလဲဆိုတော့ကျွန်တော်ဒီမှာ h u a y f i n ကဲမိတ်ဆွေတို့မြင်ရလားမသိเนาะ h u a y f i n ပြီးရှင် .com ဟုတ်ပြီเนาะပြီးရှင်အနောက်က mumBER number အမေကျတော့ကျွန်တော်ဒီမှာအကွက်လေးပေါ်နေနော်အမေ HUAYFIN နဲ့ .com number formula ဆိုပြီးတော့သူကတော့ပေါ်လာနေပြီနော်ကဲအဲ့ဆိုကျွန်တော်တို့ဒီမှာတတိယဒုတိယအကွက်မိတ်ဆွေတို့အပေါ်ကနေစကြည့်မယ်ဆိုတတိယအကွက်လေးပေါ်နော်အဲ့ကောင်ကကျွန်တော်တို့ချက်နေလဲပါကဲပြီးရင်ကျွန်တော်ဒီလိုလေးပေါ်လာနေမြေပေါ်လာလို့ချင်းကျွန်တော်ဒီမှာထိတ်ဆုံးအကွက်လေးတွေ့ရနော်ဒီမှာဒီအကွက်လေးကိုနှိပ်လိုက်ပါ Okay ဒါဆိုရင်တော့မိတ်ဆွေတို့ဒီဒါကတော့ time site ပေါ်နော် time site ကနေကျွန်တော်ယူမှာဒါပေမဲ့ထိုးကွက်ကမြန်မာကျွန်တော်တို့ဒီမနေ့တကြိမ်ညနေကြိမ်တော့ပြင်နော်ကဲဒီ site နဲ့ကျွန်တော်ကယူပြီးတော့မိတ်ဆွေတို့ပြပြီးမှာကဲမိတ်ဆွေတို့ဒီနေရာလေးကိုရောက်တာနဲ့ကျွန်တော်ဒီမှာသူက time site ဖြစ်တဲ့အတွက်ကျွန်တော်ဒီမှာကတော့ time site နဲ့ပေါ့နော် time site နဲ့ရေးထားလိမ့်မယ်အဲ့တော့မိတ်ဆွေတို့ကဒီနေရာနေပြီးတော့ကျွန်တော်တို့ဟိုအောင်ဆုံးမှာပါတယ်တလားအင်္ဂလိပ်စွာလေးပါတယ်အဲ့တော့အင်္ဂလိပ်စွာလေးတစ်ချက်နှိပ်ပေးလိုက်ပါ Okay နှိပ်ပြီးတော့သူကအင်္ဂလိပ်စလုံးနှိပ်ရတဲ့အခါမှာကျွန်တော်ဒီ time site ကဟို time site ကကျွန်တော်အင်္ဂလိပ်စာပြောင်းသွားလိမ့်မယ်နော်ကဲအင်္ဂလိပ်စာပြောင်းသွားဆိုကျွန်တော်စလို့ရပြီကဲတကယ်အပြင်ကျွန်တော် online နေနဲ့ဆွဲသွားလိုက်เนาะဒါကတော့အင်္ဂလိပ်ကိုရေးထားရဆိုင်ပါနော်ကဲအပြင်ဒီမှာတွေ့လားဒီမှာဒီနား site လေးတွေ့လားမင်းတို့ဒီနား site လေးတွေ့လို့ရှိရင်ကျွန်တော်ကနန်းစလို့ရပြီเนาะကဲသူကတော့တွေ့ပေးထားတယ် Sunday တဲ့ Monday တဲ့ Tuesday ပြီး Wednesday အကုန်လုံး9ရက်စာတော့ကိုသူကတိုင်းရေးပေးထားเนาะ okay เนาะ9ရက်စာကျတော့ Sunday ကကျတော့ကဲတက်တက်ပါเนาะတကယ်ကျွန်တော်ကဒီ Monday ကျွန်တော်ကဒီကတနေ့လာနေရကျွန်တော်တောက်ကြနေတရှိရဖြစ်တဲ့အတွက်ကျွန်တော်တို့ Monday ကကနန်းအောင်ရှိလိုက်မယ်အမှသူပေးတာ9ရက်3ရက်ခွင့်ရက်3လုံးပေးတာဒါပေမဲ့ကျွန်တော်တို့ကအဲခွင့်3လုံးပဲခွင့်ရက်3ရက်ခွင့်ရက်3လုံးပဲယူထိုးမယ်ဆိုရင်ကျွန်တော်ကနှစ်ကြိမ်လုံးမမှန်နိုင်ဘူးဗျကျွန်တော်စမ်းသပ်ကြည့်ရပါတော့ကျွန်တော်ဒီ 2D ဟိုမနက်တစ်ကြိမ်ညနေထိုးတဲ့အချိန်မှာကျွန်တော်ဒီကနေပြီးတော့ဒီ Monday တနင်္လာနေ့အတွက်ပဲသူပေးတာခဏယူပြီးတော့ထိုးတဲ့အချိန်မှာမနက်မှန်မှန်မနက်မှန်ညနေခင်းမှန်မယ်အဲတခုပဲမှန်တာအဲ့တော့ကျွန်တော်တို့ကမနက်တစ်ကြိမ်ညနေတစ်ကြိမ်မှန်ဖို့အတွက်ဆိုရင်အပေါ်ကဒီမှာတွေ့လား
ซันดี้ဆိုရယ်တက်ရှစ်လေးဆိုမျိုးစုတွေလားတက်ရှစ်လေးဆိုတာအဲ့ကောင်ကပါသူကယူမှအရင်ရက်ကတည်းကစာကောပါကြိုးပြီးတော့ယူပြီးတော့နှလုံးလုံးကိုပေါင်းထူမှဒါကျွန်တော်တို့ကမနက်တစ်ချိန်ညနေတစ်ချိန်မှန်တာဖြစ်ပါတယ်ကဲဥမာဆန်ဒေးဆိုရင်တက်ရှစ်လေးသူကပေးထားတယ်ပြီးရင်မွန်ဒေးဆိုတော့တင်းနေလာနေ့အတွက်ကလည်းသူက9ရက်3ရက်ခွင့်ရပေးထားတယ်အဲ့နှလုံးပေါင်းပြီးတော့ယူပြီးတော့ထိုးမှဒါကျွန်တော်တို့ကမနက်တစ်ချိန်12နာရီတစ်ချိန်ညနေ4နာရီခွဲတစ်ချိန်နှစ်မျိုးလုံးမှန်တာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်ကဒီရွာကိုဘယ်လိုထိုးရမလဲဘယ်လိုသူတို့ဘယ်လိုပေါက်သွားလဲအဲ့ဒါကိုကျွန်တော်ကလက်တွေ့ဆက်သက်ပြီးပြမယ်နော်ကဲအဲ့ဒါဆိုကျွန်တော်ကင်မရာလေးနဲ့တစ်ချက်ပြရမယ်နော်မိတ်ဆွေတို့ဒီကျွန်တော်ကင်မရာနဲ့တစ်ချက်ပြတဲ့အချိန်မှာအတန်လေးနည်းနည်းနောက်ကျသွားလို့ရှိရင် sorry ပါနော်ကျွန်တော်အဲ့တော့အကောင်းဆုံးတော့ကျွန်တော်ပြပေးမယ်ကဲ Sunday တော့ကသူက18လေး Monday တော့က93နဲ့အဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်တင်းလာနေတဲ့အတွက်အရင်ကဘက်ကဘာထွက်ကလေးဆိုတော့ကျွန်တော်ပြန်တိုက်ပြီးတော့ကြည့်ကြမယ်နော်ကဲအဲ့ဒါဆိုတစ်ချက်ပြမယ်နော်ကဲမင်းဆိုကျွန်တော်ဒီဆော့ပဲလေးနဲ့ဒီပုံမှာရေးပြပေးမယ်နော်ကဲ तू ကပြောခဲ့တာက Sunday 18 Monday 93အဲ့နှလုံးကိုကျွန်တော်ယူပြီးတော့အရင်ဘက်ကတနေ့လာနေမှာဘာထွက်ခဲ့လဲဆိုတော့ကျွန်တော်ပြန်တိုက်ပြမှာဖြစ်တဲ့အတွက်ကျွန်တော်အရင်ရေးလိုက်မယ်နော်1ရက်8ရက်4ရက်ပြီးလို့ရှိရင်9ရက်3ရက်ခွင့်93ခွင့် 937 မှာနော်ကဲအဲ့တော့ကျွန်တော်ဒီမှာရေးပြီးသားပြီအဲ့ဒါကိုကဲမိတ်ဆွေတို့ကျွန်တော်တစ်ချက်ပြရမယ်မြင်ရလားနော်ဒီပဲ1 8 4 9 3 9ကျွန်တော်ရေးပြီးသားပြီနော်ကဲအဲ့တော့အရင်ဘက်ကကျွန်တော်တို့ကဘာထွက်ခဲ့လဲဆိုတော့ကျွန်တော်ဒီ 2D ကျွန်တော်သုံးတဲ့ဒီ app လေးကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်အဲ့ app ထဲနေပြီးတော့အရင်ဘက်ကကျွန်တော် 2D ဘာထွက်ခဲ့လဲတနင်္လာနေ့တစ်ချက်သွားမယ်ကဲမန်ဒေးတင်းလာနေမှာဒူဒီမနက်ခင်းမှာကျွန်တော်ဘာထက်ခဲ့လဲဆိုတော့3-4မနက်ခင်းမှာ तू က3ရက်4ရက်ထွက်ခဲ့တယ်တဲ့ဒူဒီမနက်အတွက်ပေါ့နော်မနက်မှာ3ရက်4ရက်ထွက်ခဲ့ပါတယ်ညနေခင်းမှာတော့1ရက်3ရက် तू ထွက်ခဲ့ပါတယ်တဲ့ကဲညနေအတွက်က1ရက်3ရက်မနက်အတွက်က4ရက်3ရက်ထွက်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ site လေးကနေယူပြီးတော့ကျွန်တော်နှစ်ယူရတဲ့ခဏနဲ့ညနေထွက်မနက်ထွက်ခဏနဲ့ဘလို့ဖြစ်လဲဆိုတော့ကျွန်တော်တို့ချက်ပြန်သွားကြည့်အောင်ကဲကျွန်တော်ရေးပေးထားတယ်ဒါကကျတော့ကျွန်တော်တနင်္လာနေ့အတွက်ပါနော်တနင်္လာနေ့အတွက်ဆိုရင်ကျွန်တော်တို့ site ကိုဘယ်လိုယူလဲဆိုတော့အာဒီအရင်တရက်ကဟာဟောကကြိုးယူရဖြစ်တဲ့အတွက်18ရက်93ခွင့်ရပါနော်18ရက်အရင်ကသူတနင်္လာနေ့မှာပေးထားတဲ့ခဏ9ရက်3ရက်ခွင့်ပေးထားတယ်အဲ့တော့ဒီမှာနှစ်ခုလုံးပေါင်းပြီးတော့အရင်ကတနင်္လာနေ့မှာထွက်သွားတဲ့ခဏကိုကျွန်တော်ကပြန်ပြီးတော့တိုက်ကြည့်ကြမယ်ကဲအဲ့ဆိုကျွန်တော်ကြည့်အောင်ဒီမှာ1ရက်8ရက်4ရက်เนาะဒီမှာထွက်သွားတာမနက်တော့က3-4တဲ့ကဲကြည့်လိုက်အောင်ဒီမှာခဏတွဲမယ်ဆိုရင်1ရက်ပြန်တွဲလို့ရှိရင်ပဲကြိုက်1ရက်9ရက်1ရက်3ရက်1ရက်9ရက်အဲ့လိုတွဲထူရမှာလားဟုတ်တယ်ဗလားကျွန်တော်ကတော့အဲ့လိုယူရနော်မိတ်ဆွေတို့မိတ်ဆွေတို့ဘယ်လိုယူကြလိမ့်နော်1 9 1 3 1 9အဲ့လိုယူရတယ်ပြီးရရှင်8 9 8 3 8 9โอเคအဲ့လိုယူလိုက်ရနော်ဒီထဲမှာဒီကျွန်တော်ခုယူရတဲ့ထဲမှာတော့ကျွန်တော်3-4ဆိုတဲ့ခဏမှာပါသေးပြီနော်ကဲနောက်တစ်ခုထပ်သွားလိုက်4 4 9 4 3 4 9 4 3နဲ့ကဲ4 3နဲ့နော်ဒီမှာကြည့်သူ့ရဲ့ထိုးကွက်ကဘာလဲမနက်တော့က3-4ထပ်သွားတယ်ဒီမှာကျွန်တော်ယူရတဲ့ခက်မှာ4 3နဲ့4 3အားလို့ရှိရင်3-4ဆိုတဲ့ခဏတော့ကိုရပါတယ်ကဲအားရတဲ့ခါမှာ3-4ဆိုတဲ့ဒီမှာထိုးကွက်မနက်အတွက်တဲကွက်တစ်ကွက်ပါလာပါတယ်နော်မြင်ရလားမိတ်ဆွေတို့ကဲဖုန်းကင်မရာတစ်ချက်ဝါတော့ကျွန်တော်ပြန်ကြည့်ရအောင်โอเค3-4နဲ့မနက်တော့ထပ်သွားဒီမှာသူ့ရဲ့ site ထဲကကျွန်တော်4 3နဲ့4 3အောင်ရှင်3-4ဆိုတဲ့တစ်ခွက်ကိုကျွန်တော်ရရှိပါတယ်။ကြည့်မနက်တော့ကတော့ကျွန်တော်အောင်သွားပြီခဲ့။တစ်ခွက်အောင်ပြီ။ကြည့်ညနေအတွက်1 3တောက်တစ်ချက်ကြည့်လား။မပြန်တော့မယ်နော်။ဒါပေမဲ့1 9 1 3 1 9ဆိုတော့1 9 1 3 1 9ကြည့်ထိုးခွက်ကြ1 3 1 9 1 9 1 3 1 9ဆိုတော့ဒီမှာ1 3ဆိုတဲ့ခဏတစ်ခွက်တဲအောင်သွားပါဒီမှာညနေခင်းအတွက်ပါ။ကြည့်အဲ့ဆိုကျွန်တော်တို့တနင်္လာနေ့မှာတော့မနက်တစ်ချိန်ညနေတစ်ချိန်အတွက်ကိုတဲအောင်ခဲ့ပါမယ်နော်။မနက်အတွက်က4 3ပေးထားတယ်4 3ထုတ်ခွက်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ထိုးတဲ့အခါမှာသူကတော့3-4ထွက်တယ်ဆိုဖြစ်တဲ့အားလိုက်ရှင်တဲခဏပေါ့နော်ကဲအဲ့ဆိုမနက်အတွက်3-4အောင်ညနေအတွက်လည်း1 3ဒီမှာထည့်အောင်သားပဲဒါကတော့တင်းလင်းလာနေတဲ့ပဲဖြစ်ပါတယ်ကဲအဲ့ဆိုကျွန်တော်တို့ site ကိုပြန်သွားပြီးတော့အင်္ဂါနေ့အတွက်သွားပြီးတော့ကြည့်လိုက်အောင်သူကအင်္ဂါနေ့အတွက်ထိုးမယ်ဆိုရင်ကျွန်တော်တို့တင်းလင်းလာနေတဲ့အင်္ဂါနေ့ကိုပေါင်းယူမှာပေါ့နော်အင်္ဂါနေ့တင်းလင်းလာနေတဲ့အင်္ဂါနေ့
ရှုမယ်အင်းကဲဒါအင်္ဂါနေ့ကိုထိုးမယ်ဆိုတော့အင်္ဂါနေ့ရေသူပြထားတဲ့ခဏန်းကဒီမှာဖားတယ်ဟုတ်335တဲ့335လို့သူကတော့ပြထားပါတယ်နော်ကဲအဲ့ဆိုတနင်္လာနေ့အတွက်သူပြထားတဲ့ခဏန်းဖားတယ်9ရက်3ရက်ခွန်ပါတယ်9ရက်3ရက်ခွန်ရင်တနင်္လာနေ့တော့သူပြထားတာက9ရက်3ရက်ခွန်ရင်အင်္ဂါနေ့ရပြထား335တဲ့အနေလုံးပေါင်းပြီးတော့ကျွန်တော်တို့ကအင်္ဂါနေ့အတွက်ကိုယူမှာမနေ့တချင်ညနေချင်မှန်ပါပေါ့နော်။ကြည့်အဲ့ဆိုကျွန်တော်တို့ဟိုဟာပောက်တဲ့ခဏောင်းကျွန်တော်တစ်ချက်သွားကြည့်လိုက်အောင်။ကဲအင်္ဂါနေ့ဆိုတော့အင်္ဂါနေ့မနေ့မှာဘာထွက်တာလဲ။နှစ်နှစ်တဲ့အင်္ဂါနေ့မနေ့အင်္ဂါနေ့မနေ့မှာနှစ်နှစ်ထွက်ပါနော်။ကဲအင်္ဂါနေ့မနေ့နှစ်နှစ်ထွက်တယ်ညနေခင်း၄နာရီခွဲမှာတော့34တဲ့34ကဲအဲ့ဒါကဘာလဲ။အင်္ဂါနေ့တော့ပါကဲ34နဲ့နှစ်နှစ်ပါတယ်ကဲတစ်ချက်ကြည့်လိုက်အောင်ဒီမှာနော်မနက်ကနှစ်နှစ်ညနေက34အင်္ဂါနေ့တော့ပါကဲနှစ်နှစ်ဆိုတော့ကျွန်တော်ဒီမှာခဏရှိတဲ့အခါမှာ9 3 9 3 9 5ပြီးရင်3 3 3 3 9 5ဒီမှာနှစ်နှစ်ကဒီမှာ33ဆိုတဲ့ဒီမှာအပူတစ်ခုကျသွားပါတယ်နော်ကဲဒီအင်္ဂါနေ့မှာတော့သူကအပူတော့လာလိုက်တယ်ဒါပေမဲ့33အပူဖြစ်သွားတယ်ဒီမှာနှစ်နှစ်အပူတကယ်လို့မိတ်ဆွေတို့ကဒီအင်္ဂါနေ့အတွက်ထိုးမယ်ဆိုရင်ပါနော်အင်္ဂါနေ့အတွက်ထိုးရမယ်ဆိုရင်မိတ်ဆွေတို့ကဥမာကျွန်တော်တို့ကကဲဒီအင်္ဂါနေ့ကတော့ဟိုအများပြောအရာဖြစ်ဖြစ်မိတ်ဆွေတို့ရဲ့ထိုးကွက်အရာဖြစ်ခဲဒီနေ့ကတော့အပူလာမယ်လို့ကိုကမှန်းထားလိုက်တယ်ကဲမှန်းထားလိုက်တယ်ဆိုရင်ဒီဒီကဏ္ဍဆိုင်မှာကျွန်တော်တို့ကြည့်ကြမှာ33အပူဖြစ်နေဒါပေမဲ့မိတ်ဆွေတို့ကြိုက်တာကဥမာနှစ်ရယ်9ရယ်ပေါ့ဗျာအပူဒီမှာတော့33ဖြစ်နေကဲအဲ့ဆိုရင်တော့မိတ်ဆွေတို့ကြိုက်တဲ့ဒီမှာတဲ့အပူလာကြနေရယ်ဆိုမိတ်ဆွေတို့ကြိုက်တာလေအပူဆိုရင်ဒါဆိုရင်အဆင်ပြေသွားပြီအဲ့တော့မိတ်ဆွေတို့က33အပူဆိုလဲ33ကိုယူပါကဲပြီးလို့ရှိရင်ကဲဟိုနှစ်နှစ်ထိုးမယ်ဆိုတော့နှစ်နှစ်အပူယူလိုက်ပါတော့အဲ့တော့မိတ်ဆွေတို့နှစ်နှစ်ယူမယ်ခဏနဲ့ငါးငါးယူမယ်ခဏနဲ့ပါလို့ရှိရင်ဒီမှာလည်းအပူလာနေရယ်ဆိုရင်သိကြပြီကဲအဲ့ဆိုမိတ်ဆွေတို့နှစ်နှစ်ဆိုတဲ့ခဏကိုယူထိုးပိုက်ပါပြီးရင်ငါးငါးဆိုတဲ့ခဏကိုယူလိုက်ပါဒီမှာပါတဲ့ခဏ33နဲ့ယူထိုးလိုက်မယ်ဆိုရင်အပူတွေထိုးမယ်ဆိုရင်ကဲဒါဆိုလဲတကွက်အောင်ပါတော့အဲ့ဆိုရင်အပူတော့ကောင်းကောင်းလာတယ်ဒါပေမဲ့ဒီမှာနှစ်နှစ်ဒီမှာ33ဆိုတော့တော့ကဒီနှစ်နှစ်ကတော့တက်မလာခဲ့တော့ရွက်လွဲသွားတယ်ပေါ့နော်โอเคညနေတော့က34ဒီမှာလည်းဒါကတော့34ဆိုတော့ဒီမှာ93 93 95ပြင်33 33 35ပြင်93 93 95ဆို34ညနေတော့ကဒီမှာ33ဆိုတော့ညနေတော့ကတော့ဒီမှာတက်တုံးတကွက်34 34ဆိုတော့ဒီမှာ33ဆိုတော့ကျွန်တော်ဒီမှာတကွက်စာလွဲသားရပါတော့တနေရစာပေါ့ကဲပြောမစင်တော့ဒီ33နဲ့34ဆိုတော့ကတ်တယ်ခဏန်းကတ်တယ်ဒါပေမဲ့တနေရစာလေးလွဲသားကတ်ပါရင်နော်ကဲအဲဆိုအင်္ဂါနေ့တက်ကတော့ကျွန်တော်တို့ခဏန်းကတော့ပါတယ်ဒါပေမဲ့အနှဲငယ်လေးပဲလွဲသားကြပါနော်ကဲအဲ့ဒါအဲ့ဒါတော့အင်္ဂါနေ့ကဲအဲဆိုကျွန်တော်တို့ဒီဗိုလ်တုံးနေ့တက်ဆက်သွားလိုက်အောင်ကဲဗိုလ်တုံးနေ့အတွက်ထိုးမယ်ဆိုရင်ဗိုလ်တုံးနေ့အရင်ရက်ကအင်္ဂါရက်ကခဏန်းကိုပါကျွန်တော်တို့ယူမယ်ကဲဗုဒ္ဓဟူးနေ့အတွက်ကဲဗုဒ္ဓဟူးနေ့အတွက်ကဗုဒ္ဓဟူးနေ့သူပေးထားတဲ့ကဏ္ဍက184တဲ့နော်184လို့ပြောပြတာကျွန်တော်ရင်ရေးလိုက်မယ်184ကဲအဗုဒ္ဓဟူးနေ့သူပေးထား184ကဲဗုဒ္ဓဟူးနေ့ပေးထားတဲ့ကဏ္ဍကိုကျွန်တော်တို့ကနှစ်ချိန်ဇက်လိုက်ပေါက်ချင်တာဖြစ်တဲ့အတွက်အရင်ကပေးထားတဲ့အင်္ဂါနေ့ကခဏန်းကိုပါယူမယ်အင်္ဂါနေ့ခဏန်းပါတယ်335တဲ့ကဲအဲ့ဒါကတော့ကျွန်တော်တို့ဒီ time site ကပေးထားတဲ့ခဏန်းနဲ့ကျွန်တော်တို့စတင်ပြီးတော့ခဏန်းပေါက်ခဏန်းကိုတစ်ချက်သွားကြည့်မယ်ကဲအဲ့ဆို335ရဲ့184ရဲ့ပေါက်ပြီးတော့ပေါက်ခဏန်းကိုကျွန်တော်တစ်ချက်သွားကြည့်မယ်ကဲအင်းဗုဒ္ဓဟူးနေ့ကကျွန်တော်တို့ဘာထွက်တာလဲကြည့်လိုက်အောင်ဗုဒ္ဓဟူးနေ့မနက်မှာ66တဲ့ဟုတ်တယ်နော်ဗုဒ္ဓဟူးနေ့12နာရီမှာ66ပါတယ်ကဲညနေခင်းမှာတော့13ရက်အဲ့ဒါကမနက်ညနေကဲအဲ့ဒါကဗါတယ်ဗုဒ္ဓဟူးနေ့ပါကဲအဲ့ဒါချက်ကြည့်လိုက်အောင်ကဲမနက်တက်က66ညနေတက်က13ရက်တယ်ကဲဗုဒ္ဓဟူးနေ့ကဲ66ကိုတစ်ချက်ရင်ကြည့်လိုက်ဒီမှာ3 2 3 2 3 8 3 4ပေါ့နော်3နှစ်3 8 3 4ပြီး3ညာ2 3ညာ8ပြီး3ညာ4ပြီးရင်5နှစ်5 8 5 4ပေါ့နော်သူပြထား66ဆိုတော့ကျွန်တော်ဒီမှာကဏ္ဍကွက်ကဏ္ဍထိတဲ့ကဏ္ဍမှာပါဟုတ်ကဲဒါကတော့မနက်ခင်းပိုင်း66မှာကျွန်တော်တို့
ရွဲကဏ္ဍပေါ့နော်ကဲ66ကဒါကတော့အရင်ဘက်ကပြန်ကြကဏ္ဍများရေပေါ့နော်ပြန်ကြကဏ္ဍဆိုတာကကဲအင်ကာနေမနှက်မှာကဲနှစ်နှစ်အပူလာတယ်တဲ့ကဲနောက်နေ့မှလည်းပြန်ကြထပ်ပြီးအပူလာပြန်တယ်ကဲဒါကတော့မနှက်ခင်ပိုင်းအတွက်အဘူးတလုံးလွဲတယ်ပေါ့နော်ကဲအဲဆိုဒီနေ့မနက်ကတော့လွဲသွားတယ်ဘရင်ဘက်ကတော့တည့်ရတယ်မယ်နော်တော်တော်လေးဒိုင်ရုပ်ပေါက်တယ်နော်ကဲအဲဆို6ဆောက်ကတော့ကျွန်တော်လွဲတယ်ကဲညနေကတော့1 3ညောင်းတစ်ချက်ကြည့်ရအောင်ဒီမှာပေးထားက3 2 3 8 3 4ပြီးရင်3 2 3 8 3 4ကဲအဲဆို1 3ညောင်းဆိုဒီမှာသူကပေးထား3 2ဖြစ်တဲ့အတွက်ကျွန်တော်တို့ညနေတက်က1 3ညောင်းကတော့အောင်တယ်ပေါ့နော်3 2ကိုအားတဲ့အခါမှာ1 3ညောင်းရတယ်ကဲအဲဆိုညနေတက်ကတော့အောင်ပါတယ်ကဲအဲဆိုကျွန်တော်တို့နောက်ရက်အဲ့ဒါဆက်တောင်းကြာတာပနေနေအတွက်ကြာတာပနေနေအတွက်ကျွန်တော်တို့ထိုးကောက်ကိုယူမယ်ဆိုရင်ဗုဒ္ဓဟူးနေ့ကပါခဲ့တဲ့ကဏ္ဍတစ်လုံးကိုပါယူရမှာဖြစ်တဲ့အတွက်ဗုဒ္ဓဟူးနေ့ကပါတယ်ဗုဒ္ဓဟူးနေ့က184တဲ့184ရေးလိုက်ပါပြီကဲပြီးရင်ကြာတာပနေနေအတွက်က140နဲ့မိတ်ဆွေဒီကဏ္ဍကိုကြည့်တယ်လားမသိနော်140 184ကြည့်တယ်လားဒီမှာကဏ္ဍလေးပြထားရင်နော်သူကကဲအဲဒါကြာတာပဒင်းနေအတွက်ဆိုရင်ကြာတာပဒင်းနေတက်လေးခုဗိုတောင်းနေက184ဖြစ်တယ်ကျွန်တော်လည်းရေးလိုက်ပါပြီကဲအဲဆိုကျွန်တော်တို့ပေါက်ကန်လေးတစ်ချက်သွားကြည့်လိုက်အောင်ကြာတာပဒင်းနေမနက်ပိုင်းမှာတင်းနေတက်ကဲညနေပိုင်းမှာလည်းအပူညနေပိုင်းမှာလည်းပြန်ကြပါဒါကတော့ sorry နော်မနက်ညနေပြန်ကြဖြစ်တဲ့ကဏ္ဍမှာတဲ့ကဲဒါကတော့ကြာတာပဒင်းအဲကျွန်တော်ကဏ္ဍကြည့်လိုက်အောင်မနက်တင်းနဲ့ညနေလေတင်းနေဆိုတော့ကျွန်တော်ကဏ္ဍတစ်ခွက်ထဲဖြစ်တဲ့အတွက်ကျွန်တော်ဒီမှာတင်းနဲ့ကဏ္ဍဆိုတစ်ချက်ပါလာကြည့်လိုက်ဒီမှာဆိုရင်ကဲဆက်တာလာချင်းကျွန်တော်ယူတယ်ထဲမှာ1 1တကယ်ဆိုနောက်ကကောင်ကျွန်တော်ဆက်ကြည့်မနေတော့ဘူးနော် 1 1 1 1ကိုအားတဲ့အခါမှာတင်းနဲ့ပေါ့နော်အာတာတင်းနေကုန်စားပေါ့နော် 1 1ဆိုကဲကဏ္ဍတစ်ခွက်ကိုတင်းနဲ့အားတဲ့အခါမှာဇာတာပိနေမှာတော့ကျွန်တော်တို့ဒီမနက်ညနေလို့အောင်းနေပေါ့နော်မဲတင်းနဲ့1 1တကယ်ဆိုဇာတာပိအတွက်ညနေဇာတာပိတင်းနေကုန်စားတမှန်နေအဲ့တော့ကျွန်တော်တို့လွဲသေးရဆိုလို့ကျွန်တော်တို့ဗုဒ္ဓဟူးနေ့မနက်ခင်းပိုင်းရယ်ပြီးရင်အင်ကာနေ့မနက်ခင်းပိုင်းရယ်ပဲကောင်းကောင်းလွဲသေးရပါတော့ခဲကျန်တဲ့အဟာတော့ debt လာရယ်ပါတော့ခဲအဲ့ဆိုကျွန်တော်တို့ဒီဆို၈ချိန်မှာကျွန်တော်၂ချိန်ပဲလွဲတာဆိုတော့ဘယ်နှချိန်ဖြစ်သွားပြီလဲ၆ချိန်အောင်နေပါတော့ခဲအဲ့ကျွန်တော်ဆက်သွားလိုက်အောင်ခဲကြာတာပရင်းနေ့ချိန်ပြီးသွားပြီ1 1 1 1ခဲပေါက်ပြီးသွားပြီဆိုတော့ကျွန်တော်တို့တောက်ချာနေ့ဆက်သွားသူကတောက်ကြံနေထိုးကွက်ကိုတောက်ကြံနေထိုးကွက်ကိုကျွန်တော်တို့ကြောက်ကြံချိုးကိုကျွန်တော်ထိုးမယ်ဆိုရင်တောက်ကြံနေအရင်ရက်ကကဏ္ဍကိုကသူကယူရမှာဆိုတော့တောက်ကြံနေသူပေးထားတာက635တဲ့မိတ်ဆွေမြင်လားမသိနော်မိတ်ဆွေဒီဗီဒီယိုလေးကကျွန်တော်စကွင်နေနေပါသိရင်လို့ရှင်တောင်းပါမယ်နော်ကဲစကွင်နေနေပါသိရင်လို့ရှင်ကျွန်တော်ဗီဒီယိုအကြီးနဲ့ကြည့်လိုက်ပါနော်အဲဆိုရင်ကျွန်တော်တို့ဗီဒီယိုအဝလေးကကျွန်တော်တို့စကွင်ကြည်နေစကွင်သေးနေပဲသူကဏ္ဍရှင်းတော့ကျွန်တော်မိတ်ဆွေတို့မြင်ရပါတယ်နော်ကဲအဲ့ဆိုတောက်ကြံနေအတွက်ပေးထားတာ635အဲ့ဆိုတောက်ကြံနေအရင်ကတစ်ခုတော့ပါယူမယ်ဆိုတော့140ပါယူလိုက်ပါတယ်ကဲအဲ့နှစ်ခုကနေပြီးတော့ကျွန်တော်တို့ဒီတောက်ကြံနေထွက်ကဏ္ဍကိုကျွန်တော်တစ်ချက်သွားပြီးစစ်မယ်နော်တောက်ကြံနေထွက်ကဏ္ဍကအရင်ဘက်ကဘာထွက်လာလဲဆိုတော့မနက်ပိုင်းမှာမနက်ပိုင်း7:00မှာ83ရတဲ့မနက်ပိုင်း7:00မှာ83ရပြညာနေအတွက်ကကြတော့36တဲ့နော်ညာနေက36မနက်က85အဲ့ဒါကတောက်ကြနေအတွက်ခဲကြည့်လိုက်အောင်ခဏကဲမနက်က83ညာနေက36ခဲ83အရင်ကြည့်လိုက်အောင်ဒီမှာဆိုရင်16 13 15ပြီးရင်46 43 45ပြီးရင်86 83 85ဆိုတော့မနက်ခင်းပိုင်းမှာကတော့ကျွန်တော်တို့83ကတော့လွဲရေပေါ့နော်ညာအဲ့ဆိုရင်ကျွန်တော်တို့အစောနာကျွန်တော်2ချိန်6ချိန်မှ2ချိန်လဲတော့6ချိန်ခုဆို9ချိန်မှ3ချိန်လဲတော့ဘယ်နှချိန်လဲအ sorry ကျွန်တော်တို့အစောနာ2ချိန်နဲ့အခုချိန်ပေါင်းမယ်ဆိုရင်ကျွန်တော်9ချိန်ရှိတယ်ပေါ့နော်တောက်ကြံနေစီဖြစ်တဲ့အတွက်9ချိန်မှ3ချိန်လဲတော့6ချိန်ချန်တည်ရပေါ့နော်6ချိန်အောင်နေနော်6ချိန်တဲအောင်နေပေါ့နော်ကဲအဲ့ဆိုနောက်လက်ဆက်ကြည့်ရညနေပိုင်းအတွက်36တဲ့ကဲဒီမှာဆိုကဏ္ဍကြည့်တော့6တလုံးတော့တွေ့နေပြီလို့ကဲ16 43 86နော်ကဲအဲ့ဆိုရင်6တလုံးတော့ကမှန်တာပဲကဲအဲ့ဆို36တဲ့တကယ်ဒီမှာမင်းဆိုတွေ့လား36တဲ့ကဲအဲ့ဆိုညာလား3တက်လက်လူတားကြတော့ခဏဘယ်လိုယူကြမလဲကျွန်တော်ယူရကြ16 13အဲ့လိုယူတယ်ညာလား3တက်လက်လူကြတော့လဲဒီနောက်ဆုံးရက်ကြံတဲ့ရက်ကိုပေါ့နော်မင်းဆိုတော့အပေါ်ပိုင်းမှာကြည်လာနေရင်းနဲ့
ညာဆုံးရဲ့ကြံတဲ့ရက်မှာကျွန်တော်ညာလာတုံးတဲ့လူကြတော့ဒီကောင်မဲယူလိုက်မယ်လို့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့အရင်ရက်ကဟာကိုလည်းယူတဲ့အခါမှာမနေ့ခင်းတစ်ချိန်မှာဟိုတဲ့အောင်ခဲ့တယ်။ဒါပေမဲ့နေ့လက်ခင်းတစ်ချိန်မှာတော့ပိုအောင်တယ်။မနေ့ခင်းတစ်ချိန်မှာမအောင်တာနှစ်ချိန်ဖြစ်တယ်ဖြစ်တဲ့အတွက်ဒီတပတ်လုံးမှာမနေ့ခင်းမဲမအောင်တာဖြစ်တဲ့အတွက်ညနေခင်းပိုင်းတောက်ကြနေကိုကနောက်ဆုံးတစ်ချိန်မဲယူလိုက်တဲ့ယူလိုက်မယ်နော်။နောက်ဆုံးချိန်ယူလိုက်တဲ့အခါမှာ63ဆိုတော့ကဲ36တဲ့ကဲအဲ့ဆိုကျွန်တော်ဒီတစ်ခွက်ကိုပဲယူလိုက်မယ်ဆိုအောင်တယ်ပေါ့နော်။ကဲအဲ့ဆိုရင်10ချိန်မှာဘယ်နှချိန်အောင်လဲ10ချိန်မှာကျွန်တော်တို့ကဲဆွမ်းရကြည့်လား10ချိန်မှာဒီမှာ2ချိန်အောင်တယ်ပြီးရင်ဒီမှာ1ချိန်ကြာတယ်ပြီးရင်3လေးသာအောင်တယ်နော်အဲ့ဆို3ခွက်အစမှာ1ချိန်အောင်တော့3ခွက်ပြီးရင်ဒီမှာ66မှာလေညနေအတွက်1-3ညမှန်လဲဆိုတော့ဒီမှာဆိုရင်3ချိန်4ချိန်ပြီးရင်ဒီမှာ2ချိန်စရက်အောင်လဲဆိုတော့6ချိန်နော်6ချိန်ဒီမှာကကျွန်တော်36 1ချိန်ရယ်ဆိုတော့9ချိန်ကဲ10ချိန်မှာ9ချိန်အောင်တယ်ကဲ10ချိန်မှာ9ချိန်အောင်တယ်ဆိုတော့ကဲဘယ်ဆိုလို့ဘလို့နေလဲနော်10ချိန်မှာ9ချိန်အောင်တယ်နော်ကဲဒါတော့ကျွန်တော်ဒီ time site ပေါ့နော် time site ကျွန်တော်ဆက်နေပြောတယ် auayfi.com time site ကနေပြီးတော့ယူပြီးတော့ကနန်းနဲ့ကျွန်တော်တို့ပြန်ချကြည့်တဲ့အခါမှာ9ချိန်မှာ10 sorry 10ချိန်မှာ9ချိန်အောင်လဲဆိုတော့ကဲမိတ်ဆွေတို့ဘယ်လိုနေလဲရန်တန်းပြီးတော့ဥမာကျွန်တော်တို့ကဏ္ဍနေလိုက်ရှာပြီးတော့ရန်တက်သူများတင်းနဲ့ကဏ္ဍနေလိုက်ရှာမယ်ပြီးရရှင်သူများဒီဟိုဥမာကျွန်တော်တချို့ကြတော့လဲငွေကြေးနဲ့လိုက်ပြီးတော့ဟိုမကဏ္ဍပေးတယ်ဘောနော်ဘလောက်ပေးပါပတ်စံဘလောက်ပေးပါဘလောက်ဟိုပေါက်ပေးပါပြီးတော့ဒါမှမဟုတ်တချို့ကလဲကဏ္ဍခွက်အပိုင်ပေးမှာပတ်စံပေးပါလို့တောင်းနေရလူနဲ့ဆိုင်အခုလို့ဆိုင်လေးကနေကျွန်တော်ရှင်းပြရတဲ့ပြီးတော့ကြောင့်မိတ်ဆွေတို့အကျိုးရှိမယ်လို့ထင်ပါတယ်နော်ကဲအဲ့ဆိုကျွန်တော်ဆက်နောက်ပြောလို့တစ်ချက်ပြောပါဦးမယ်နော်ကျွန်တော်ဒီ channel လေးကိုကျေးဇူးပြုပြီးတော့ကျွန်တော်ကို VPN လေးနဲ့ကြည့်ပေးကြပါအောင်နော် VPN လေးနဲ့တစ်ချက်ကြည့်ပေးကြပါအောင်ကျွန်တော်ရဲ့ဗီဒီယိုလေးတိုင်းမှာနော်ဗီဒီယိုလေးတွေနောက်ကြည့်မဲ့နောက်ထပ်လာကြည့်မဲ့လူတွေပဲဖြစ်ဖြစ်အခုကြည့်နေတဲ့လူတွေပဲဖြစ်ဖြစ်ကျွန်တော်ဒီ channel ရဲ့ဗီဒီယိုလေးတွေကို VPN လေးနဲ့ကြည့်ဖို့မြစ်တာရက်ခံချင်ပါတယ်နော်ကဲဒီနောက်ရက်ဒီမှာကျွန်တော် live stream လွှင့်တာမင်းတို့တချို့ကျွန်တော်ရဲ့ဒီကျွန်တော်ကြည့်နေတဲ့လူတွေအရင်ကကျွန်တော် channel မှာကြည့်နေတဲ့လူတွေကတော့ကျွန်တော်ဒီမှာ live လွှင့်တာတည်လိုက်မယ်တချို့ကြတော့လည်းဟိုမကြည့်ပြတော့မသိဘူးနော်ဒီမှာကျွန်တော် live stream လွှင့်ပေးတယ် live stream လွှင့်နေတဲ့ခါလေးကတော့ဗီဒီယိုတင်နေပါတော့ကဲနောက်ရက်ဒီမှာလည်းကျွန်တော်ဒီ channel မှာအမြဲတမ်းမနက်တစ်ချိန်ညနေတစ်ချိန်ပေါက်ကနန်းတင်ပေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ mirror channel ကိုလည်း subscribe နေထားမယ်ပြီးလို့ရှိရင်ဘေးနားလူဒီဘက်ခေါင်းတစ်ချက်နေပြီးတော့အထိတ်ဆုံး all ဆိုလေးတစ်ချက်နေပါမယ်နော်ကဲဗီဒီယိုလေးကိုလည်းအစားဆုံးကြည့်ပြီးတာကျေးဇူးတင်နေဆောနာကျွန်တော်ပြောလို့ကျွန်တော်ကျေးဇူးပြီးကျွန်တော် VPN လေးနဲ့ချိန်ပြီးတော့ဗီဒီယိုအစားလေးကနေစပြီးတော့ကြည့်ရလူရဲ့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ပေါ့နော်ကဲအားလုံးလည်းနောက်ရက်ဒီမှာဒူးတွေအများကြီးပေါက်ပြီးတော့အားလုံးပဲအလူတန်းတွေအများကြီးလုပ်နိုင်ကြပါစေနော်ပြီးရင်ချမ်းဝဲမြေဝဲအိမ်ဝဲကားဝဲအားလုံးအဆင်ပြေချုံးမိနိုင်ကြပါစေလို့ကျွန်တော်မီတာ channel ကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်ဗျာကဲအားဆိုကျွန်တော်တို့ဒီဗီဒီယိုလေးကိုဒီမှာရအဆုံးသတ်လိုက်ကြမယ်နော်ကဲဆောနာ time site လေးရဲ့နာမည်ကဘာလဲ hvayfin.com ပြီးလို့ရှိရင် number formula လေးရိုက်ရှာပြီးတော့ကျွန်တော်ဒီ site လေးဝင်လို့ရပါတယ်ခင်ဗျာကဲအားလုံးပဲဒီဗီဒီယိုလေးကိုအစားဆုံးကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကဲနောက်ထပ်လာကြည့်မဲ့လူတွေအားလုံးကိုလည်းပြောချင်ပါတယ်ဗောနော်။ကဲဟိုဒီ site လေးကိုတခြားယူပြီးတော့ကျွန်တော်ဗီဒီယိုလေးတခြားကြည့်ပေးပါ။အစားဆုံးလေးကြည့်မှတခြားကြည့်မှမိတ်ဆွေတို့နားလည်မှဖြစ်ရတဲ့ဗီဒီယိုလေးကိုမကြော်ရဲအစားဆုံးကြည့်ပေးကြပါနော်။ကဲအားလုံးပဲအားဆုံးပတ်ပတ်မှာပြကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ပြန်လည်ဆောင်လို့ကြမယ်နော်။